Alome mingla ba myan crypto ga yashi tha de crypto ne patat de naw song ya tadin ne ko tin set pe ba me assisi og gansla ye tanin laza ko $1 be pe bo so pyu khan ya de tadin ne atu 2022 khu ne august la naw ba ethereum value san chain tin tat la ni de tadin ko tin set pe twa chin ma de chinaw ga raw season tin set tu admin khu phit ba de khanya patama de bou ani ne assisi og gansla ye tanin laza ko $1 be pe bo so pyu khan ya de tadin ko tin set pe chin ma de US asoya bain ga raw assisi og gary gansla ko tot tot amin kae ni ja bou ma be ayan larry ma dong ga gansla ko assisi ogata aphit ga ni phyo cha bo usc ne lut do amat dwe su paung taung so ga ja bu de lo aku ta kha ma le gansla ye tanit da loukha la za ko $1 da pe bo taung so byan ma bi asoya atong se ye ti ti ta ta shot cha ye obre jan ye de se de bai aphi us fs gg go se le tin ba chak ga di lo aso pyu la da ba aku lo lo se ma gansla ha scc okata aphi darwin tan saung ya ma de ne go $3 thing ya ni chang khaman tha bi de la go $1 2000 kwe ya ni de lo a jan pyin twe lo ya ba de ဒါပေမဲ့အသုံးစရေးရှော့ချရေးအိုရီဂျန်ဟာ SCC အပွဲအစည်းတစ်ခုလုံးကိုတက်ရောက်လာနိုင်ခြင်းရှိပြီးတော့ SCC ဟာ US အစိုးရအတွက်မန္တလေးဆိုင်ရာဝင်တော့ဝင်ပိုးတစ်ခုအဖြစ်ကိုယ်စားလှယ်အချို့ကယူဆနေကြပါတယ်ဆက်လက်ပြီးတော့2022ခုနှစ် August လနောက်ပိုင်းမှာ Ethereum Value စံချိန်တင်တက်လာနေတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်Ethereum ဟာ2022ခုနှစ်နောက်ပိုင်းမှာအများဆုံးယင်းနှံ့မြုံနှံငွေတွေဝင်လာနေပါတယ်2022ခုနှစ်အကုန်2023ခုနှစ်ထဲမှာ Ethereum ဟာဝယ်အားထက်ရောင်းအားကျနေခဲ့ပေမဲ့အခုရပိုင်းအတွင်းမှာတော့စီးပွားရေးအဖွဲ့အစည်းတွေစီကနေယင်းနှံ့မြုံနှံငွေတွေအလုံးအရင်နဲ့ဝင်လာပြီးဝယ်လိုအားတက်လာနေပါတယ်ရတဲ့တစ်ပတ်6ပတ်အတွင်းမှာဒေါ်လာ869မီလီယံအထိရှိလာခဲ့ပြီး2022ခုနှစ် August လစံချိန်ဖြစ်ခဲ့တဲ့ဒေါ်လာ936မီလီယံကိုကျော်လွန်သွားခဲ့ပါပြီ။ဘစ်ကွင်ဥဆောင်တဲ့ Crypto Bull Market အသေးစားလေးနဲ့အတူ Ethereum BNB နဲ့အားကွိုင်းအတော်များများဟာလည်းတည်တည်သာသာဈေးထိုးတက်လာခဲ့ပြီး Bull Market အစ်စ်ပြန်လာဖို့အတွက်ကိုအားယူလာနေပါတယ်။တရင်အချက်အလက်ပိုင်းအရာကြည့်မယ်ဆိုရင်တော့ Bitcoin ဟာ SEC ရဲ့ဘက်ကွိုင်း ADF ခွင့်ပြုမပြုကိုစောင့်နေသလိုဖြစ်နေပြီးတော့ခွင့်ပြုလိုက်ရင်ထိုးတက်ပေးချလိုက်ရင်ထိုးစင်းမဲ့သဘောရှိနေပါတယ်အခုတက်ဆက်ပေးခဲ့တာတွေကသတင်းအချက်အလက်မျှဝေဖို့အတွက်သာယူရပြီးတော့ cryptocurrency တွေကဈေးအတက်အကျကျန်းလေရှိတာကြောင့်ကိုယ်တိုင်လေ့လာစမ်းစစ်ပြီးမှသာအယောင်အဝယ်လုပ်ကြဖို့နှိုးဆော်အပ်ပါတယ်ဟုတ်ကဲ့ပါဒါကတော့ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတက်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာ cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် 20% free discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ